ညာရေးကိုတိုက်ခိုက်ခြင်းဟာဒီမိုကရေစီကိုတိုက်ခိုက်ခြင်းမှာပဲလို့နယူးယောက်တက္ကသိုလ်ကပညာရေးဆိုင်ရာသုတေသနပါမောက္ခဒိုင်ယန်ရာဗစ်ကပြောခဲ့ပါတယ်။ဒီမိုကရေစီစနစ်ဖော်ဆောင်မှုစူးစမ်းနေတဲ့မြန်မာနိုင်ငံမှာတော့လက်ရှိကာလမှာကျောင်းပေါင်းများစွာဘုံကျဲတိုက်ခိုက်ခံနေရပြီးကလေးပေါင်းတန်းနဲ့ချီပညာသင်ကြားခွင့်ဆုံးရှုံးနေပါတယ်။အာဏာသိမ်းပြီးနှစ်နှစ်အတွင်းကျောင်းပြင်ပရောက်သွားသူမြန်မာကလေးပေါင်း 9.8 တန်းရှိတယ်လို့နိုင်ငံတကာအကူအညီပေးရေးအဖွဲ့တစ်ခုဖြစ်တဲ့ Save the Children က2022ခုနှစ်ဇွန်လမှာထုတ်ပြန်ခဲ့ပါတယ်။ဒီကျောင်းသားအရေးအတွက်နဲ့ပတ်သက်ပြီးကျောင်းပြင်ပပညာရေးဆောင်ရွက်နေသူမြန်မာရွေးလျားပညာရေးစီမံကိန်း MyMe Project တည်ထောင်သူဦးတင်မောင်မောင်ကြီးကအခုလိုသုံးသပ်ပါတယ်။ဟို Federal Democracy နိုင်ငံတစ်ခုတည်ဆောက်ဖို့သွားနေကြရတယ်ဆိုတော့ Democracy စနစ်တစ်ခုတည်တံ့ဖို့ခိုင်မြဲဖို့အတွန့်ရှည်ဖို့ဆိုလို့ရှိရင်သိဉာဏ်ပညာဘူတုတကျွဲဝတဲ့နိုင်ငံသားတွေရှိနေဖို့လိုတယ်ဆိုတာလည်းအထင်ကြီးပုံကိုကြီးပြောခဲ့ကြတယ်ကျွန်တော်တို့နိုင်ငံအတွက်ကတော့ဒီကလေးသူငယ်တွေစာသင်ကျောင်းတွေမှာမရှိနိုင်တဲ့မရှိခဲ့တဲ့အတွက်သူတို့ရဲ့ဘဝတွေနဲ့သူတို့မိသားစုဘဝတွေဒီမဟုတ်ဖဲနဲ့တနိုင်ကလုံးတိုက်တာနဲ့သုံးရှုံးနေတာမျိုးတွေအများကြီးရှိနေပေါ့နော်အဲ့တော့အဲ့အတွက်ရောက်တဲ့နေရာဘလို့ပုံစံနဲ့ပဲရောက်ရောက်ဘလို့နေရာပဲရောက်ရောက်ပေါ့နော်ဒီဇိုင်းမမနဲ့လိလသယုံမှုတွေဆက်လုပ်နေနိုင်မယ်ဆိုလို့ရှိရင်တော့ခုလိုမျိုးပေါ့နော်အနာဂတ်ပျောက်ဆုံးမှုသုံးရှုံးမှုကိုအနည်းနဲ့များတော့ရှော့ချနိုင်မယ်လို့ယုံကြည်တယ်ပေါ့နော် NLD အစိုးရလက်ထက်ပညာရေးဝန်ကြီးဌာနစီးရင်နေအရာစစ်တပ်အာဏာမသိမ်းခင်2019-2020ပညာသင်နှစ်မှာတက္ကသိုလ်ဝင်ဆာမိုဝဲဝင်ရောက်ဖြည့်ဆို့သူ 9,859 ဦးရှိခဲ့ပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဒုတိယအကြိမ်မြောက်အဖြစ်2023ခုနှစ်မတ်လ10ရက်နေ့ကနေ18ရက်နေ့အတွင်းပြစ်လုတဲ့တက္ကသိုလ်ဝင်ဆာမိုဝဲမှာဖြည့်ဆို့ဖို့စီရင်ပေးထားသူ 13,900 ကျော်ရှိပြီးဖြည့်ဆို့သူက 13,600 ကျော်ရှိတယ်လို့စစ်ကောင်စီလက်အောက်ခံစာစစ်ဦးစီးဌာနကထုတ်ပြန်ပါတယ်။မြန်မာညညရေးအစိုးရ NUG ကတော့ဂျားကာလာပညာရေးစနစ်ကိုအကောင့်ထဲပေါ်နေခြင်းပြုလုပ်တဲ့တက္ကသိုလ်ဝန်ထမ်းဆောင်ပွဲကိုအခြေခံပညာပီးဆုံးကြောင်းစစ်ဆေးခြင်းဆောင်ပွဲလို့နာမည်ပြောင်းပြီးတော့စစ်ဆေးရမှာဝင်ရောက်ဖြေဆိုဖို့စည်ရင်းပေးထားသူ9000ဝန်းကျင်ရှိတယ်လို့ NUG ရဲ့ပညာရေးနဲ့ကျန်းမာရေးဝန်ကြီးဒေါက်တာဇော်ဝေဆိုးကပြောပါတယ်။ဒါကြောင့် 2022-2023 ပညာသင်နှစ်မှာစစ်ကောင်စီကကျင်းပတဲ့ဆောင်ပွဲကိုဖြေဆိုသူနဲ့မြို့သားညညရေးအစိုးရ NUG ကကျင်းပတဲ့ဆောင်ပွဲကိုဝင်ရောက်ဖြေဆိုသူပေါင်း 25,000 ဝန်းကျင်ရှိပါတယ်။2019-2020ပညာသင်နှစ်မှာဝင်ရောက်ဖြေဆိုသူ 9,900 နဲ့အခု2022-2023မှာဖြေဆိုသူ 25,000 ရှင်ကြည့်လိုက်မယ်ဆိုရင်ကိုယ့်သဘောအရဝင်မဖြေသူတွေအပါအဝင်ဖြေဆိုဖို့အခွင့်အရေးမရသူကျောင်းသား 9,000 ကျော်ရှိနေပါတယ်။တက္ကသိုလ်ဝန်ထမ်းဆောင်ပွဲတွေမကျင်းပခင်ကတည်းကကျောင်းမတက်နိုင်တော့တဲ့ကလေး 9.8 တန်းနဲ့ပေါင်းရင်ကျောင်းပြင်ပရောက်သွားသူကလေးပေါင်းဟာ8တန်းခွဲကျော်သွားပါပြီ။အဲ့ဒီတန်းနဲ့ချီတဲ့ကလေးတွေထဲမှာမောင်ထွန်းတောက်အိမ်လည်းပါဝင်ပါတယ်။ကိုဗစ်ကာလတည်းက10တန်းရောက်နေတဲ့သူဟာအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီကကျင်းပတဲ့အထက်တန်းဆောင်ပွဲကိုလည်းဝင်မဖြေခဲ့ပါဘူး။လောလောဆယ်မှာလွတ်မြောက်နယ်မြေတနေရာမှာရောက်နေတဲ့မောင်ထွန်းတောက်အိမ်ကလမ်းပျောက်တယ်လို့ဖြစ်နေတယ်လို့ပြောပါတယ်။မနက်ပြောရင်တော့လမ်းစားပြောက်တာပေါ့နော်။ဒါတို့ဒီဟိုကိုမြေကိုရေလည်းမဟုတ်ဘူး။ဟိုဆိုတော့သူများရေကြောင်းတက်နေတဲ့ပုံရိပ်တွေသူများရေအိမ်မက်ကိုအကောင့်ထဲပေါ်နေတဲ့အချိန်မှာဒါတို့ကဟိုရန်နာပြီးတော့လမ်းပြောက်ပြီးဖြစ်နေတာဆိုတော့အာဘာဖြစ်ဝမ်းနေရေလွတ်မြောက်နေမြေနဲ့တိုင်းရင်းသားနေမြေတွေရောက်သွားသူကျောင်းသားတွေကတသိန်းနှစ်သိန်းလောက်ရှိပြီးတော့ဂျန်တဲ့ကလေးအများစုကတော့မိသားစုစားဝတ်နေရေးအတွက်ရုန်းကန်ရင်းကျောင်းပြင်ပရောက်သွားကြတာများတယ်လို့ဦးတင်မောင်မောင်ကြီးကပြောပါတယ်။ချိုးအားကြတော့နီးစပ်တဲ့နိုင်ငံတွေပေါ့နော်ယူရီးယားတို့မလေးရှားတို့မှထွက်ပြီးတော့အဆင်ပြေတဲ့အလုပ်ကိုင်းတွေလုပ်နေကြပြီအဲ့ဒါချိုးဆိုလို့ရှိရင်လည်းဒါပြည်သူကာကွယ်တပ်တွေတွေကိုရောက်သွားကြတယ်ခြေလက်တော်ရာတွေမှာရှိနေတဲ့အကြောင်းသူအကြောင်းသားတွေဆိုလို့ရှိရင်တော့ဒါနီးစပ်ရာမြို့တွေစီကိုရောက်လာပြီးတော့ကြာပန်းလုပ်တွေလုပ်ပြီးတော့ရှင်သန်နေထိုင်နေကြတာပေါ့ပညာကိုပြည့်စုံအောင်မတင်ခဲ့ရသေးဘူးသမွေးဝမ်းကြောင်းပညာတစ်ခုကိုလည်းဒီဇိုင်းမမနဲ့လိလတင်ယူခွင့်မရခဲ့ကြသေးဘူးဆိုလို့အခါကျတော့ရန်ကုန်တို့ဘာလို့မှာဆိုလို့ရှင်နေတူကတွေ့နေရတဲ့ထဲမှာဆိုလို့ရှင်တော့ယောက်ျားလေးတွေဆိုလို့ရှင်တော့ delivery လုပ်တွေလုပ်ကြတာများများတွေ့ရတယ်ပေါ့နော်။ပန်းရောင်းကြတယ်၊ရေတံမှုရောင်းကြတယ်။သိဉာဏ်ပညာဘုဒ္ဓတရားကိုလိလတင်ယူခွင့်မရခဲ့တဲ့အခါကျတော့အလောက်ကန်ခွင့်လမ်းနဲ့ရှာတဲ့အခါကျတော့ခက်တဲ့အခါကျတော့ကိုယ်မှာရှိတဲ့ခန္ဓာကိုယ်ပဲရင်းနှီးပြီးတော့လောက်ကန်စားတော့နေကြရတဲ့ main clay တွေလည်းရှိနေရဆိုတာကိုသိရတယ်။ဘယ်နိုင်ငံပဲကြည့်လိုက်ကြည့်လိုက်ပေါ့နော်။နိုင်ငံတစ်ခုတိုးတက်ဖို့ဆိုလို့ရှင်ရင်ဒါလူငယ်တွေရဲ့အခန်းကဏ္ဍကအများကြီးရေးကြည့်ရဆိုတာကအကုန်လုံးကဒါလက်ခံထားပြီးသားအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒီလူငယ်တွေကဘယ်ရောက်နေပြီလဲဆိုတာကိုကြည့်ချင်းအဖြစ်မြန်မာနိုင်ငံရဲ့အနာဂတ်ကဘယ်ဟိုသွားမလဲဆိုတာကအကျဉ်းနေပြောလို့ရတယ်ပေါ့နော်နေဆက်ဒေသတွေနဲ့လွတ်မြောက်နယ်မြေတိုင်းဒေသတွေစီပြန့်နှံ့သွားကြတဲ့ကျောင်းသားတွေအတွက်တော့အဲ့ဒီနယ်မြေတွေမှာကျောင်းတွေတိုးဖွင့်ဖို့လှုပ်ဆောင်နေတယ်လို့
အမျိုးသားညွညွရေးအစိုးရ NUG ရဲ့ပညာရေးဝန်ကြီးဌာနဒုတိယဝန်ကြီးဒေါ်ချာထွေပန်းကပြောပါတယ်ကလေးတွေတော်တော်များများကတော့ဒီနေဆက်ဒေတာတွေဘက်ကိုရောက်သွားတာတွေရှိရတယ်။တိုင်းရင်းသားပညာရေးအကြောင်းတွေကိုရောက်သွားတာတွေရှိပါတယ်။ဆိုတော့အဲ့ဒီမှာလည်းတော်တော်များများစီးရင်နေရှိနေမယ်လို့ထင်ပါတယ်။ကျွန်တော်တို့လည်းအကြောင်းတွေပို့ပြီးတိုးဖွင့်လာနိုင်ဖို့လူမြောက်နေမြေတွေမှာပို့ပြီးမှလှုပ်ရှားနိုင်ဖို့လည်းကျွန်တော်တို့စူးစမ်းဆောင်ရွက်နေတာတွေရှိပါတယ်။ NUG ရဲ့အခြေခံပညာပြီးဆုံးကြောင်းစစ်ဆေးခြင်းစာမွဲကိုဖြည့်ဆို့ကြတဲ့အကြောင်းသားတွေကတော့ပုံစံအစ်စ်နဲ့လာမဲ့မေလအထိဖြည့်ဆို့ရမှာဖြစ်တယ်လို့ဒေါ်ချာထွေပန်းကပြောပါတယ်။အဲ့ဒီဆောင်မွဲကိုတော့အောက်တိုဘာလကနေဇန်နဝါရီလအထိစရင်သွင်းရတာဖြစ်ပြီးဆောင်မွဲဖြေကာလကတော့ဖေဖော်ဝါရီလကနေမေလအထိဖြစ်ပါတယ်။ဝင်းထိုးတစ်ခါဖွင့်ရင်3လဖြစ်ပြီးတော့အဲ့ဒီ3လအတွဲမှာကျောင်းသူကျောင်းသားတွေအနေနဲ့အွန်လိုင်းကနေကြိုက်တဲ့အချိန်မှာကြိုက်တဲ့ဘာသာရပ်ကိုကိုယ့်အိမ်ကနေပဲလွတ်လွတ်လပ်လပ်ဖြေဆိုလို့ရမှာဖြစ်တယ်လို့ဒေါ်ချာထွေပန်းကပြောပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းဘက်ပေါင်းစုံကစိုးစိုးဝါးဝါပြက်စီးသွားတဲ့အခြေအနေတွေကိုပြန်လည်ဆက်ယူဖို့နဲ့Federal Democracy စနစ်စီဦးတည်ချီတက်နေတဲ့ကြာကာလအတွင်းမှာအားလုံးကဝိုင်းဝန်းကြားကန်ပေးကြဖို့လေ NUG အစိုးရရဲ့ပညာရေးဒုတိယဝန်ကြီးကပြောပါတယ်ရှင်။